for beginner နေပြီးတော့ကျေးဇူးတင်ပါတယ်ဒီဘက်မှာတော့ခုနနေရာလေးပေးတဲ့ဟာနဲ့ပတ်သက်ပြီးတော့တိကျထားပြီးတော့ပြပြပေးတော့မှာဖြစ်ပါတယ်အဲ့တော့ခုနနိုင်ငံခြားခီးသွားတဲ့ပြည်စီနိုင်ငံခြားသွားတဲ့ပြည်စီပေါ့နော်လေစိမ့်မှာနောက်ခုနပေးရတဲ့ဟာလေးတွေရှိတယ်လေစိမ့်ဝန်ထမ်းတွေကိုပေးရတာပေါ့နော်စစ်ပိုးပြီးတော့အဆင်ပြေပါဘူးဆိုတော့လေစိတ်တွေကတခါလေကြိုက်အရန်ကြီးတဲ့ခါလိုမျိုးနော်တခါလေကိုသွားခြင်းတဲ့ဂိမ်းနံပါတ်တို့ check in တို့ရှာလို့မတွေ့ဘူးဖြစ်တယ်နော်အဲ့လိုဒီခါမှာခုနပေးရတဲ့ခါလေးရှိတယ်ပေါ့နော်တခြားပြင်မှာလည်းတနည်းအောင်သွားလာတဲ့ခါမှာလည်းဖြစ်ပေါ့နော်အဲ့ဒီအချိန်မှာလည်းခုနနေရာတွေဘယ်လိုဝေးလင်းဆိုတဲ့အောင်နော်ခြေကလေးတွေကိုရှင်းပြပေးသွားမှာဖြစ်ပါတယ်အဲ့တော့နေရာမေးရဆိုတော့ဘယ်လိုလဲဆိုတော့ဘယ်နာမှာလဲပေါ့နော်အဲ့ဒါပဲဒီကတော့အဲ့တော့ဘယ်နာမှာလဲဆိုတော့ where is it နော်အဲ့လိုပဲမေးရမှာ where is it အဲ့တော့တနည်းအောင်ကိုပြောချင်တဲ့ဟာကိုအဲ့နေရာလေးမှာအဲ့နာလေးမှာ it နေရာမှာစာထုတ်လိုက်ရင်ရတယ်ခုနလေစိတ်ပြောတာပဲကြားတယ် where is the airport နော်လေစိတ်ကဘယ်မှာရှိတာလဲနော်အဲ့ဒီမှာတခြားဟာလည်းစာထုတ်လို့ရတယ်လေနော်ခုနဘူတာပဲထားတယ် where is the ခုန railway station အဲ့လိုမျိုးခုနလီဇိုကာမတိုင်ကဘယ်နာမှာရှိတာလဲပဲထား where is the nearest bus stop နော်အဲ့လိုမျိုးတခါလေးကြာရင်လည်း ATM တို့ဘာလို့မေးတာလဲ bank ဖြစ်ဖြစ် where is the nearest bank ဘဏ်ကလီဇိုဘဏ်ဘယ်နာမှာရှိလဲပေါ့နော်အဲ့လိုမျိုးအဲ့တော့သဘောတရားတော့မေးမယ်ဆိုရင်ခုန where is နော်ပြီးလို့ရှိရင်နောက်မှာပုံပြောခြင်းတဲ့ဟာလေးကိုစာထုတ်လိုက်ရင်ရတယ်ပေါ့နော်အဲ့လိုမျိုးပဲအဲ့တော့ခုနလေစိတ်သွားတယ်ခီးသွားတာထားတယ်နော်အဲ့ဆိုလို့ရှိရင်ခုနလေစိတ်ဝင်လဲဆိုတော့လည်းအရင်ဆုံးပါလို့ဆိုရင် check in နော်လိုရပါဘောနော်အဲ့တော့ check in သွားပါနော်ခုန where is the check in နော်အဲ့တော့ check in ဆိုရင်ရပြီနော် check in ဘယ်နာမှာလဲခုနအားလေးပဲသွားမဲ့လေအတွက်ပါညာတော့တစ်မျိုးပေါ့နော်နောက်မှာထပ်ပြောတာမရှိဘူးအပြီးမှာမလုပ်မလဲခုနလူကြီးတွေနဲ့ပတ်သက်တဲ့စစ်ဆေးတာတွေနော်ခုနဒီ passport တွေဗာတွေစစ်ဆေးတာရှိအဲ့တော့ where is the immigration နော်ကောင်တာလည်းပြင်မယ်တကယ်လို့ပြင်မှာတခါလေကြာရင် visa တွေဗာတွေတက်တန်းသွားတိုးရတယ်ဆိုရင်တော့ခုန immigration office ပေါ့နော်အဲ့ဒါကြတော့ဒီမှတ်ဖို့တင်ရုံ where is the immigration office နောက်ခုနလာဘောကရုံမှတ်ဖို့တင်ရုံခုန visa ရုံကဘယ်နာမှာရှိတာလဲနော်အဲ့လိုဖြစ်နော်အဲ့နောက်တစ်ခုကခုနတန်ရုံပဲထားလိုက်နော်တန်ရုံကြတော့ embassy လို့ခေါ်တာနော် where is the embassy နော်ခုနမြန်မာနိုင်ငံတန်ရုံဆိုရင် where is Myanmar embassy နော်မြန်မာတန်ရုံကဘယ်နာမှာရှိတယ်နော်အဲ့လိုမျိုးမေးရနော်အဲ့တော့လေစိဝင်သွားတော့ခုန check counter လေးရှိမယ်ပြီးရင် gate တွေရှိသေးတယ်ကိုလေရင်မထွက်ခင်လည်းအဲ့ gate မှာသွားဆောင်အောင် gate number ဘယ်လောက်နော်အဲ့တော့ where is the gate number 10နော်gate number 5ဆိုရင် where is the gate number 5နော်အဲ့လိုမျိုးလေးမေးလို့ရတယ်အဲ့ဒါကြလေချောင်းတွေသွားတဲ့အခါမှာဝေးတဲ့အခါမှာ transit တွေသွားအခုဒီကနေပဲထားလိုက်နော်စက္ကပူသွားမယ်ဆိုရင်တန်ရက်ရှိတယ်မှာရှိမယ်တခါလေ time နေပြီးတော့ transit နောက်ခုနတစ်ဆက်ခံပြီးတော့လေပြောင်းစီရတာလည်းရှိတော့နော်အဲ့လိုမျိုးရှိမယ်ဆိုရင်ကိုကအဲ့နားနေခံခဏလေးနားတဲ့အခန်းထဲမှာနေရတယ် where is the transit lounge အဲ့တော့နားနေခံကြတော့ခဏလေးအဲ့လိုလေပြောင်းဖို့ရွှေ့ဖို့နော်အဲ့ချိန်မှာစောင့်နေနေအောင် transit lounge လို့ခေါ်တယ်အဲ့လိုမျိုးနော်အဲ့တော့ရမယ်လို့ထင်ပါတယ်အဲ့တော့မေးတဲ့ဟာလေးနော်ရတယ်နော်အဲ့တော့ဖြေတဲ့ဟာကြရင်လည်းလွယ်ပါတယ်it's လို့ဖြေရတယ် is နော်ပြီးလို့ရှိရင် preposition တစ်ခုနဲ့ပုံပြောနေတဲ့ဟာကိုထည့်နော်အဲ့တော့ is ခုနပြောတယ်ဗာလဲimmigration ကဘယ်နာမှာလဲလေစိတ်ဝင်လိုက်နော်immigration ကဟိုမှာပါဆိုရင် it's over there နော်အဲ့လိုမျိုး the immigration is over there check-in ကဒီမှာပါ the check-in is here နော် check-in ကဒီမှာလိုမှာပါအဲ့လိုမျိုးတွေပေါ့အဲ့တော့ခုန page number 10လို့ page number 10လို့ဆိုရင်ခုနအပေါ်ထပ်မှာအောက်ထပ်မှာအဲ့လိုမျိုးတွေလည်းရှိတတ်တယ်အပေါ်ထပ်မှာကျတော့ is upstairs နော်အောက်ထပ်မှာဆိုလို့ရှိရင်တော့ခါလေးအောက်ဆင်းရတာရှိတယ် is ဘာလဲမလဲdownstairs နော်အဲ့လိုမျိုးအောက်ကိုဆင်းတော့ပါအောက်ထပ်မှာအပေါ်ထပ်ခါလေးကျပထမထပ်ဒုတိယထပ်မှာစမ်းတော့ဆိုင်လို့ကျတယ် where's the restaurantနော်အဲ့တော့စမ်းတော့ဆိုင်ကရောဘယ်မှာရှိတာလဲစမ်းတော့ဆိုင်က၄လွှာမှာရှိပါတယ် is on the fourth floor နော်နှစ်လွှာမှာရှိတယ် is on the second floor ပထမထပ်မှာရှိပါတယ် is on the first floor နော် on နဲ့ပြောရတယ်နော်ပြီးလို့ရှိရင်တော့နောက်ထပ်ကြတော့ preposition ကြတော့ရှေ့မှာနောက်မှာလည်းရှိပါအဲ့တော့ခုန where is the bank နော်ဘဏ်ကဘယ်နာမှာရှိလဲဆိုရင်ခုနဒီဟိုပေါ့ immigration နဲ့ managing ဆိုင်မှာထားလိုက်နော်အဲ့တော့ the bank is the opposite နော် okay အဲ့တော့ the bank က opposite မျက်နှာချင်းဆိုင်မှာရှိတယ် opposite the immigration office အဲ့တော့ဘဏ်ကပါလေ immigration ခုနလောကယူရဲ့မျက်နှာချင်းဆိုင်မှာရှိတယ်ဒါပေမဲ့အရှိမှရှိတယ်ဆိုတာတစ်မျိုးပေါ့နော်ဒီမျက်နှာချင်းဆိုင်ဆို line တစ်ခါချမ်းနေပြီးတော့မျက်နှာချင်းဆိုင်ပေါ့အရှိမှဆိုတော့သူနဲ့ရှေ့နဲ့နောက်ပေါ့နော်ရှေ့မှာရှိမယ်နောက်တစ်ယောက်မှနောက်မှာ
အဲ့တော့ခုနက the bank is နော်ဘာရှိမှာလဲရှေ့မှာဆိုလို့ရှိရင်တခုခုပြောလိုက်ပေါ့အဲ့မှာကိုပြောချင်တာ the bank is in front of ဘာဖြစ်မှာလဲအခုန coffee ဆိုင်ရဲ့ရှေ့မှာရှိတယ်အဲ့လိုမျိုးခုနဒီတခြားဒီ shopping mall ရဲ့ရှေ့မှာရှိတယ် the bank is in front of the shopping mall နော်ခုန shopping center ရဲ့ shopping mall ရဲ့ရှေ့မှာဘန်ရှိပါတယ်နော်အဲ့လိုမျိုးရှေ့ရဲ့ now နော်အဲ့လိုရှိမယ်ရှေ့ရဲ့ခုနဒီ managing ဆိုင်ရဲ့ပေါ့အဲ့လိုမျိုးရှိမယ်ပြီးလို့ရှိရင်ရှေ့မှာပြီးတော့နောက်မှာဆိုရင်ခုန behind ပေါ့ခုနပြောအဲ့တော့ခုနပြောတယ်ခုနပြောတယ်ဗါလဲဘန်က shopping mall ရဲ့အရှိတ်မှာဆိုတော့ shopping mall ကျတော့ဘန်ရဲ့နောက်မှာဖြစ်တော့အဲ့လိုပြောနောက်အဲ့တော့ခုန the shopping mall is ဘာဖြစ်မလဲ behind the bank နော်အဲ့လိုမျိုးဖြစ်တော့အဲ့တော့ရှေ့ရဲ့နောက်ရရပြီးလို့ရှိရင်ဘေးမှာနော်ဘေးမှာကျတော့ beside လို့ပြောနော် beside အဲ့တော့ခုနဘန်ရဲ့ဘေးမှာစားတော့ဆိုင်ရှိတယ်လို့ထားတယ်အဲ့တော့ the restaurant is ဘာဖြစ်မလဲ beside the bank နော်ဘေးမှာရှိတယ်လက်ဘေးမှာနဲ့တူတဲ့ဟာ next to ဆိုတာလည်းရှိတယ်ပြန်ပြီးတော့ရှိတာခုနကလည်း the restaurant is next to the bank နော်အဲ့လိုပြောလို့ရတယ်နော်အဲ့တော့ဘေးမှာ near ဆိုလည်းရတယ်နော် it's near နော် near the bank ဆိုတော့ near မှာဘယ်နေနာမှာရှိတယ် near မှာရှိတယ်လို့ပြောတော့နော်အဲ့တော့ရမယ်လို့ထင်ပါတယ်အဲ့တော့ beside နော်ပြီးလို့ရှိရင်နောက်နှစ်ခုကြားလို့ပြောတာနော် betray လို့ပြောတယ်နှစ်ခုကြားကြအဲ့တော့ခုနစားတောင်းဆိုင်ကနော်ဘန်နဲ့ immigration office နဲ့ကြားထဲမှာရှိတယ်လို့ထားတယ်နှစ်ခုကြား I thought the restaurant is ပဲရှိပါလေ betray the bank and the immigration office နော်အဲ့လိုမျိုးပြောလို့ရအောင်နှစ်ခုကြားကြတော့ betray အဲ့တော့ betray beside ရပြီနော် behind နောက်မှာနော်အဲ့ဒါလည်းရနော်အဲ့တော့နောက်မှာဆိုရင် behind နော်အဲ့လိုရလို့ထင်ပါလေအဲ့တော့ဟိုမှာဒီမှာရှေ့မှာနောက်မှာနော်ဘေးမှာနော်ရှေ့မှာဆိုရင် in front of နော်ဒါလေးတွေကိုပြောပြီးတော့နော်သုံးလို့ရတာပေါ့နော်ခုနဒီရသွားတဲ့အခါမှာတော်တော်များများသုံးလို့အဆင်ပြေတယ်ပြီးလို့ရှိရင်တော့ခုနတစ်ခါလေးရှိတယ်နောက်ဘယ်ဘက်ချမ်းမှာလို့ပြောတာလို့ညာဘက်ချမ်းမှာလို့ပြောတာလည်းရှိတယ်နော်ခုန is on the left နော်ဘယ်ဘက်ချမ်းမှာရှိနော်ခုနပြောမယ် where is the restaurant ဒီခါလေးကြာရင်ခုနဒီဟို try လိုက်တာလေးတွားမယ်ပေါ့တွားနေတာပါနော်အဲ့တော့တစ်ခါလေးကြာရင်လည်းမေးမယ် where is the ခုနတစ်ခါလေးကြာရင်ပြီးလို့ရှိရင်နောက်ခုနလေစိတ်မှာခုနကိုရဲ့အိတ်တွေပေါ့နော်ဒါ baggage claim ပေါ့ claim ကဒီအိတ်တွေတွားထုတ်တဲ့နေရာပေါ့နော်ဒီဟိုကိုအိတ်တွေတွားယူရတယ်အဲ့တော့ package ကဘယ်မှာတွားပြီးတော့ထုတ်ရမှာလဲအဲ့ကိုအိတ်တွေဘယ်မှာတွားယူရမလဲဆိုရင် where is the baggage claim နော်အဲ့တော့ခုနဘယ်ဘက်ချမ်းမှာညာဘက်ချမ်းမှာ is on the left နော်ဘယ်ဘက်ချမ်းမှာရှိတယ်ညာဘက်ချမ်းမှာရှိတယ်ဆိုရင် is on the right နော် is on the right နော်အဲ့လိုပြောလို့ရတယ်နော်ပြီးလို့ရှိရင်အပေါက်ဝဲတစ်ခါလေထွက်ပေါက်လည်းရှိသေးတယ်ဘယ်နာနေထွက်ရမှမသိဘူးဖြစ်တယ်နော်အဲ့တော့ where is the exit နော် exit ဆိုတာခုနကလည်းထွက်ပေါက်ဘယ်နာမှာလဲနော် where is the exit နော်အဲ့လိုမျိုးရှိတယ်ပြီးလို့ရှိရင် taxi ငှားမယ်နော် where is the taxi stand နော် taxi stand ဘယ်နာမှာရှိနော်ဟိုမှာ is over there the taxi stand is over there နော်အဲ့လိုမျိုးပြောအဲ့တော့ရမယ်လို့တော့ထင်ပါတယ်နည်းနည်းလေးတော့လမ်းသွားတယ်ဒီကောင်မှာအဲ့တော့ဒီခီးသွားတဲ့အခါမှာဒါလေးတွေကိုเนาะပြောကြည့်ပေါ့เนาะဒါလေးလည်းပြောကြည့်ရမယ်လို့ထင်ပါတယ်နောက်ဗီဒီယိုမှာလည်းတွေ့ကြအောင်မယ်ကျေးဇူးများတင်ပါတယ်